မြတ်မုံမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောဖျားရှင်ဟာဒီဝရက်လှုပ်ကြံခြင်းအဇာတတ်မင်းသားဟာခမည်းတော်ကိုလှုပ်ကြံတက်ဖြတ်မိတဲ့အတွက်နောင်နာကြီးစွာရခဲ့ပေမဲ့သူ့ရဲ့ဆရာရှင်ဒီဝရက်ကိုတော့လေးစားကြည်ညိုနေစေမှုရှင်ဒီဝရက်တောက်ဆူသမျှလိုက်လျောခဲ့တယ်အသင်ဇာတတ်မင်းလက်ရွေးစင်လေးတီတော်တစုကိုငါအလိုရှိတယ်ရပါစေမယ်အရှင်ဒီဝရက်ဒီလိုနဲ့ရှင်ဒီဝရက်ဟာလေးသမားတွေကိုဂိတ်စကုတ်တောင်ပေါ်ခေါ်သွားပြီးမကြခင်အဲ့ဒီတောင်ကျောနေရာမှာရှင်ကြီးဂေါရမဇင်းညံလျှောက်လိုက်မယ်တင်တို့ရဲ့တာဝန်ကသူ့ရဲ့ဇီဝင်ကိုချွေဖို့ပဲလေးသမားတွေကိုတာဝန်ပေးပြီးတဲ့နောက်ရှင်ဒီဝရက်ဟာသူ့ရဲ့ဂရာတီတာကျောင်းမှာပြန်နေကအချိန်တွေကိုနားဆွင့်လို့နေတယ်ရှင်ဒီဝရက်ခိုင်းစီထားတဲ့လေးသမားတွေလည်းတောင်ကျောရဲ့တနေရာမှာဇင်းညံလျှောက်နေတဲ့မြတ်စွာဘုရားကိုတွေ့တဲ့အခါလေးနဲ့ပြစ်ခွင်းမှုကြိုးစားကြပေမဲ့လေးညိုးကိုဆွဲလို့မရဖြစ်နေကြတော့တယ်ဟာဘယ်လိုဖြစ်တာပါလဲအဲ့ဒီမှာတွင်ဘုရားရှင်ကတရားပြဆုံးမရလေးသမားတို့ဟာသူ့တဲ့တက်ချင်းလုတ်ကိုစွန့်လွတ်လိုက်ကြပြီးတောတာပတ္တိဖို့စိုက်ရောက်ကုန်ကြတော့လေအဲ့ဒီလိုသူတစ်ပါးကိုလှုပ်ကြံခိုင်းတာမောင်မြင်တဲ့အတွက်ရှင်ဒီရက်ဟာဖိစကုတ်တောင်ပေါ်မှာသူ့ကိုယ်တိုင်ကြောက်မောင်းဆင်ပြီးကြောက်တုံးကြီးကိုအချိန်ကိုက်လိမ့်ဆင်းကြစေခဲ့ပေမဲ့ဖျားရှင်ရဲ့အသက်အန္တရာယ်ကိုမပြုတ်နိုင်ပဲဆင်ထွက်လာတဲ့ကြောက်ကဲပဇကသာခြေမတော်ကိုဖေးစိမ့်ပြည်စေခဲ့တယ်နောက်တစ်ခါအဇာတတ်မင်းစီကနာရာဂီစင်ကိုတောင်းယူပြီးအရက်ကိုမောင်းတိုက်ခါဖျားရှင်ဟာတိုက်ခိုက်ခံရဖျားရှင်ရဲ့မြစ်တာတော်ကြောင့်နာရာဂီစင်ဟာဖျားရှင်ရဲ့ရှေ့တော်မောက်မှာဝစ်တွားဥခိုက်ရှစ်ခိုးလျက်သာနေတော့တယ်အဲ့ဒီအချိန်မှာပဲတိုင်းသူပြည်သားအပေါင်းဟာဘင်းအဇာတတ်ရဲ့လောက်ရက်အပေါ်အုပ်အုပ်ကြက်ကြက်ဝေဖန်မှုပြုကြတော့တယ်ဟေးမိသားရမင်းကြီးနတ်ရွာဆန်ရတာလေရှင်ဒီဝရရဲ့ဆန်နဲ့ပဲဟုတ်တယ်ဘုရားရှင်ကိုလေးနဲ့ပြစ်ခိုင်းဆင်နဲ့တိုက်ပြီးကိုယ်တိုင်ကြောက်မောင်းတဲ့ဆင်ချအဲ့လိုရုပ်မာတဲ့အမှုပြုသူဒီဝရက်ကိုများငါတို့ရဲ့မင်းကြီးကဆရာတင်ရသလားအဇာတတ်မင်းသားဟာတိုင်းသူပြည်သားတို့ရဲ့ဝေဖန်မှုကိုကြားသိရတဲ့အခါဆရာအတင်မှားပြီလို့စင်ငင်မိပြီးအင်းအရှင်ဒီဝရက်ကိုမှမှယွန်းယွန်းကိုးကွယ်မိပြီးသူ့ရဲ့စကားကိုနားယောင်မိတာငါရဲ့အမားပါပဲငါရှင်ဒီဝရက်ကိုထောက်ပံ့မှုလည်းမပြုတော့ဘူးသူစီလည်းမတော်လို့တော့ဘူးဒီလိုနဲ့အစာတသက်မင်းဟာခါတိုင်းလူပို့နေကြစွမ်းအုပ်900ကိုလည်းရှင်ဒီဝရက်စီမပို့တော့ရရှင်ဒီဝရက်မှာလက်လာပါခန်းချောက်လာတော့တယ်အဲ့ဒီမှာရင်ကြံရမရဖြစ်လာတဲ့ရှင်ဒီဝရက်ဟာဖျားရှင်ရဲ့ရှေ့တော်မောက်စီဝင်ကယဟန်တို့နဲ့ပတ်သက်တဲ့ဝိတ္ထု၅ပါးကိုတောင်းဆိုတော့တယ်ယေဆွာဖျားယဟန်တို့နဲ့ပတ်သက်တဲ့ဝိထု၅ပါးကိုပြာထမ်းပေးဖို့တောင်းဆိုပါရစေ၁ယဟန်တို့ကိုတောကျောင်းမှာသာနေစေဖို့၂ပင့်ဖိတ်တဲ့စွမ်းကိုညှင်းပယ်ပြီးခံစွမ်းကိုသာစားစေဖို့၃ယဟန်နေရာမြေမှုတ်အလိတ်လိတ်ကန့်ညိနေတဲ့ပန့်တကူသင်္ကန်းကိုသာဆင်မြန်းစေဖို့၄ကျောင်းသင်္ကန်းနဲ့တရင်မသုံးစေပဲတစ်ပင်ရင်းတို့မှာသာတရင်သုံးနေထိုင်စေဖို့၅ယဟန်တို့ဟာအမဲသားငါးတို့ကိုမစားစေဘဲတတ်တတ်လွတ်တာစားစေဖို့အဲ့ဒီဝိထု၅ပါးကိုတောင်းဆိုပါတယ်။တန်ငါးတွေကိုအလိုရမက်နဲပါစေတဲ့မြင့်မြတ်လာတဲ့အကျင့်မျိုးဖြစ်ပေါ်စေဖို့အဲ့ဒီအချက်၅ချက်ဝိထု၅ပါးကိုပြဋ္ဌာန်းတော်မူပါ။ဒေဝရသင်ပြဋ္ဌာန်းစီလိုတဲ့အချက်၅ချက်ဝိထု၅ပါးဟာငါဖရာရဲ့မြစ္စည်းမပရိပရာအလေအလတ်လမ်းစဉ်နဲ့အဆက်ချင်းမရှိအစွန်းရောက်တဲ့အဲ့ဒီအချက်တွေကိုငါဖရာလက်မခံနိုင်ပါရှင်ကြီးဂေါရမလက်မခံနိုင်နေကျောက်ကတော့အဲ့ဒီအချက်၅ချက်ကိုကျင့်ဖို့ဆုံးဖြတ်ပြီးပြီကဲယဟန်သာမဏေတို့ကိလေသာယမတ်နဲစေတဲ့ကျုပ်တင်ပြရာမြတ်သောအကျင့်ကိုကျင့်လို့ကြရင်ကျုပ်ရဲ့နောက်လိုက်ခဲ့ကြလောရှင်ဒီဝရက်ဟာအဲ့ဒီလိုစီယုံစကားဆိုပြီးသူ့ရဲ့ညာလယုံကောကာလိကနဲ့အတူဂရာတီတာကျောင်းစီပြန်ရာရှင်ဒီဝရက်ရဲ့အယူအဆကိုနှစ်သက်သူယဟန်အစ်စ်တွေဟာရှင်ဒီဝရက်ရဲ့နောက်ကိုလိုက်ပါသွားကြတော့တယ်
ဒါဟာရှင်ဒီဝရအနေနဲ့တန်ခါတင်းခွဲအမှုကြီးကိုကျူးလွန်လိုက်တာပါပဲ။ချစ်ချူအားပေးကြတော့ပြတ်သက်ပေါ်စိတ်ချမ်းသာခြင်းဝိကျမကြီးပြည့်စုံပါစေလို့မြတ်မုံမူနေစာမြတ်တာဘုရားအပ်ပါ